Adanarame Nadamaya Nasa Bankuni. Was I then get counted and put a safety in it? Was all I would just send it in? Then go there, send your new name. Hong Chanda, you were the evening and I done. Can you jump at my old man saying, Jim, I'm to look at thee? The mother then kind of way, send your new name, Sri Lanka. Much house, never be back there, Mutari, Utol Lane, Donnery Sandami, Matrika is sing, my HM Yapshu, Ta, Mau Yewe Tong, Mau Heng Teso, Midazurui, Amada Nana, Amada Nana, Chichin, Oja Ando, Sapshu Sing Mu, and Azunya. เตยาเวทนาโนติงเรยะตะบะตะเรโอภิเศษโณติเกชนะมะเตยะอิมากรุณาโนอายุสุขาติจุปัสสะอะตะวะรณะปะนามะอะทิตะกะถาโวยะสุตุโสจิมเพ็ญสัตติญญายะอังยะอะตะมะกะติหิเตยะมะเมยังกาณังกะรณะอะติตะกะราณิ เกรังกะโนโลกาหิตายานาโถนะโมมหากรุณิกาตะตัตถะยะนาโทวิริยะยาสวาตัตตะวะอิฉันทาสีปาโลราตองตะกุมังคะระภิณาทะมีญาเจชโนมะพะยาติ กัมมันโตติหิปิเกวะหิปะติฉาโรเมตตานังอัปปะปิยังยะเวไตตาปะยะเยงาปะสวะไลมานังกาลังเมอะติจิตริณีโวสีจาโรกาละปะโนโลกะวิทยะตะตะโลกะอิอะจุสีกะอะลุกะอะติโลกะกะเมอุสาเมฉิไลเอ็งกา มิตรจีมาตมีตาเนตะจาสรีสนินีหุจติธะวะระนะเวอสุรุงเคยตอมุระโกกระดองกะยะพิญญานิตันจุโกอาทุโตมุยะติภิเรเคระละจีญะนังอะตะสงเนยะนะโลเสวังกุโรอิเตมัญญะโตกระดองวะตะนันจีมัญญาสวะยะโกมุเกยะชาเมนิ มหากรุณิกตัตตะวะอัญญะเยวะตาเกรุตนาชิกขิมหากรุณาสิญจิตตมุโตตัณณะนะตะวิริยะญาสวาตัตตวะอิจันตาสีปาโลราดองตะกุมังคะตะภิณาทะมีญาทุชินังยะเมยะนะโมยุติเปียงมุญเปียงมะโกริยะภิกระโยโจสิโคจินติ อาจุวะวะดูเซนเซตะเตผิดไปเสียทีสาธุสาธุสาธุสิทธิ์ชื่อเซมุเออาจุยาสิทธิ์ละอนิจจิยอมเกิดขึ้นพอที่เออาจุเนี่ยสิทธิ์ผู้ชื่อเซนเสียได้ เซฟชูเซนเซเรจังเรียนญาโหมิมิตันนามาชูรองปูเจียนဖြင့်เสียอนิจจิริเกษินตานในมาเลยที่เออาสุญญามาแล้วเว้ยชินเวสิทธิ์นี่เนี่ยเฉยนี่อไลสร้างอิตติหาอเส้นเส้นရှိတယ်လို့ဒီလိုသဘောပေါက်ခဲ့ရပါဘုရားဆိုတော့အလောဘကဒေါဘကိုလျှောက်နိုင်တယ်လို့ ဒီရှုစင်စီတဲ့အာဇုတွေထဲမှာအလောဘဆိုတဲ့သဘောတရားကဒေါဘကိုပယ်ချောင်းနိုင်တယ်ဆိုတဲ့နေရာမှာတတိယမှာသင်တဲ့ပုဂ္ဂိုလ်တွေသဘောပေါက်ကိုရလာထူအလောဘဒီပယ်စိတ်မှာရှင်တဲ့အလောဘလေဆိုတာကိုကြည့်ရမှန်ပါပါဗျာမဟာကုသိုလ်စိတ်လို့ဆိုတဲ့ဒါနကောင်းမှုသီလကောင်းမှုဘာဝနာကောင်းမှုလုပ်တဲ့ อารมณ์ก็โลภะก็เป็นနိုင်တာဟာတရင်ကပဲเป็นနိုင်တယ်ဆိုရင်တည်းဒီလောက်မပြေဘူးပေါ့မှန်ပါပါ
รูปภาวสังพุทโธสิกสันเตยะนี่เนี่ยရှင်ด้วยลาบีဆိုလို့ရှင်ไอ้อาลาวะကဒီโลกကိုတော်တော်ဝူးဝေးဖယ်ရှားထားနိုင်တယ်လုံးဝနီးနီးလောက်ဖြောက်ထားနိုင်တယ်သူကစာရင်တတိပို့ထက်လာမဆိုင်နေရှင်နဲ့အလောဘကြတော့လောဘကိုအချင်းချင်းချင်းရှိအောင်ဖယ်ရှားပြနိုင်တယ်လို့ဒီလိုပါတယ်မဆိုင်ဆိုတဲ့နေရာမှာလည်းပဲလောဘရဲ့သဘောကိုအဆင့်ဆင့်ပယ်သွားနိုင်တယ်သောတပတိမကသောတပတိမနဲ့ရှင်တဲ့အလောဘကအပယ်ကိုကျစေနိုင်တဲ့လောဘမျိုးကိုဖယ်ရှားနိုင်တယ်သို့တော့လူပြည်လက်ပြည်ဒီအပေကိုကြားစေနိုင်တဲ့လောဘမျိုးမဟုတ်ဘူးလူပြည်လက်ပြည်မှာဒီလောဘရှိနေရတဲ့လူပြည်လက်ပြည်ရောက်နိုင်တယ်ဆိုတဲ့လောဘမျိုးကိုမဖယ်နိုင်သေးဘူးသူလားမဖယ်ဒါကြောင့်ဝိသောတပန်ဖြစ်တဲ့ဝိသခါတို့ခန္ဓာနဲ့တတိကသောတပန်ဖြစ်လာပေမဲ့လို့ဆယ်ချောင်းနဲ့သမီးလောက်ကျတော့အိမ်တော်ပြုသေးတာပေါ့နော်မှန်ပါဗျာဒါတော့ဒီလောဘကမဖယ်နိုင်သေးဘူးလို့ဒီလိုမှတ်အပေကြစီတဲ့လောဘကိုသူဖယ်ရှားပြနိုင်တယ်တခါရမိမဲ့နဲ့ရှင်တဲ့အလောဘကြတော့အမြဲတမ်းအားနေတော့ဖယ်ရှားပြတယ်အနာဂါမိမဲ့နဲ့ရှင်တဲ့အလောဘကြတော့ကာမအာယုံတို့ဆိုတဲ့မျက်စိနာနာလျာကိုကရရှိလာတဲ့အာယုံဒီနဲ့ပတ်သက်တဲ့တွေ့တာတဲ့လောဘကိုကျင့်မဲ့ဖယ်ရှားပြလိုက်တယ်သို့တော့ဇာနဲ့ပတ်သက်ပြီးတွေ့ကြတဲ့လောဘဓမ္မဘုံပေါ်မှာတွေ့ကြတဲ့လောဘမျိုးတော့သူကမဖယ်ရှားနိုင်သေးဘူးအဲဒီတော့ဒရဂါမိနဲ့အနာဂါမိနဲ့အရန္ဒမိနဲ့ရှင်တဲ့တော့အလောဘကြတော့လောဘကိုကျဉ်းချံမရှိလုံးဝပြောင်းဖယ်ရှားပြနိုင်တယ်ဒီလိုသဘောပေါက်ထားအောင်နော်မှန်ပါဗျာအဲဒီကနေ့ဟောမှာကစေဖြစ်စေမှုအာစုညာလို့ဆိုတာသောဘနာစေတသိက်တွေအကြောင်းကိုဟောမယ်သောဘနာဆိုတာတင့်တယ်လေလို့အင်္ဂလိပ်လိုကြတဲ့ဒါကြောင့်ဟို beautiful mental state လို့ဘာသာပြန်တယ်တင့်တယ်လေအကောင်းမြတ်တယ်တင့်တယ်လေကောင်းတယ်ဆိုတာကောင်းတဲ့အရည်အသွေးတွေရှိလို့ကောင်းတာကိုယ်ကြိုက်လို့ကောင်းတာမျိုးပြောတာမဟုတ်ဘူးတင့်တယ်လေကောင်းမြတ်တဲ့အရည်အသွေးတွေကောင်းမျိုးချမ်းသာတွေကိုဖြစ်ပေါ်စေတတ်လို့ကောင်းတယ်လို့ဒီလိုပြောတာနော်မှန်ပါဗျာသူရဲ့အကျိုးတွေကလှလှပါပါအကျိုးတွေရထားဖြစ်တော့ကြောင့်ကောင်းတယ်တင့်တယ်လေလို့ပြောတာအေးစိတ်ကိုသူတို့ကဖြူစင်စေတတ်လို့စိတ်ဖြူစင်မှုစိတ်ထဲမှာဖြစ်ပေါ်လာတဲ့အာစုညာအခုလိုတရားတွေကိုဖယ်ရှားလို့လည်းရှေ့တန်းကနေတိုက်ဖြတ်နေတဲ့သဘာဝတရားတွေတဘာဝမှာတဘာဝချင်းပဲတိုက်တယ်ဟုတ်ကဲ့မှန်ပါဗျာဒီနေ့ရေဆိုတော့မိငယ်ငယ်ရေကိုတုံးပြရတယ်ပေါ့ခုခေတ်တော့တရားနည်းတွေလည်းရှိတယ်ပေါ့နော်မှန်ပါဗျာအဲတော့အဓိကကတော့မိငယ်ငယ်ရေနဲ့ပဲပေါ့နော်မှန်ပါဗျာရေနဲ့ပြီးဆိုတာတော့စัจကျက်ပဲလုံးသေးတာအဲတော့ဒီမှာလည်းသူခေရှားပြဖို့ရအကြောင်းတရားတွေအကုန်လုံးရှိတယ်အဲ့ဒီစိတ်ထဲမှာလည်းသဘာဝဒီသဘာဝကိုကြောင်းနိုင်တာပဲကိုယ်ကကြောင်းနိုင်တဲ့သဘာဝကိုထူထောင်ဖို့ဒီကြားထဲမှာကိုယ်ဟာလို့ပြောစရာဒီခုမှမရှိဘူးသူ့ဘာသူ့အချင်းချင်းအကြောင်းနဲ့အကျိုးဖြစ်ပြီးတော့သွားတာနော်မှန်ပါပါဗျာကောင်းပြီအဲ့ဒီဖြူစင်စေမှုစိတ်ကိုဖြူစင်စေတတ်တဲ့အားစုတွေထဲမှာကျမ်းစာမှာလာတဲ့အစီအစဉ်လေးပြောရရင်တတ္တာနဲ့နံပါတ်1ရှင်းဆုံးပြောပါဘုမာစကားတော့ပေါ့ပေါ့ခေါ်တဲ့အခါတတ္တာလို့ခေါ်ကြဒါလေးနဲ့ဒါအောင်ချက်ဆင့်ထားတာဆိုတော့တတ္တာလို့ပြောတာတတ္တာဆိုတာကယုံကြည်တာယုံတယ်စိတ်ကြည်တယ်ရဲရင်တယ်ဆုံးဖြတ်နိုင်တယ်သူတို့တောင်းဝဲမှာစိတ်ဝင်စားတယ်ဆိုတော့ဒီသဘောတွေအားလုံးကိုတတ်တာလို့ခေါ်တယ်။မှန်ပါပါခင်ဗျာ။ယုံနာတစ်ခုတည်းကိုတတ်တာမဟုတ်ဘူး။ဒါကြောင့်မလို့ပမာဏကားမှာယုံကြည်လို့တွေ့ထားတာ။ယုံနဲ့စိတ်ထဲမှာလည်းကြည်နူးတယ်ဒါဖြစ်လို့ရှင်။စိတ်ကြည်နူးတယ်စိတ်တန်ရှင်းတယ်ကြည်လင်တယ်အေးရတယ်
Lepas itu guru kamu lalu yang dua ye ye ni cakapnya, siapa yang sahre? Kali ada mata daya, kemudian nak nak itu terbiar, no? Malah. Ini yang dia sebab tu, yang dia mungkin pada lalu je, no? Kan dah tu lah, bawa yang nale, ulu biar dia biar yang nale, soraja lo. Ada guru biar dia biar yang dia lalu, tak dah lalu korang mau buat, yang nale soraja pada lalu je. ก็หายอยู่ดีหายอยู่นานเลยว่าเนี่ยยงว่าเนี่ยเอร่านี่ว่าเจ้าเนี่ยแม่เลยที่บอกอยู่ว่าเจ้าเนี่ยสุราบ้าอยู่นานแล้วสุรุษย์การงานนี้จะอยู่ยังไงการงานนี้จะอยู่ยังไงสุราบ้าลูกกูเองตาวชิเดงลูกติดลูกเล็กขนาดการงานนี้จะอยู่ยังไงสุราคุณครับกูอยากเรียนลูกเล็กขนาดเนาะอิงเล่ย์ดูจอยเอง responsible กูจะเอาอยู่อะไรกูรู้เองกูเนี่ยแบบใส่เนื้อเล็กขนาดแต่ช่วงอันนี้เรื่องการมุ่งเรื่องกูรู้วิชาวิทยาศาสตร์สายนั้นสิ่งเดียวกูรู้เองกูใส่ยังมั่วตุนยาบอกน้องตุนยาบอกเนาะกูรู้ทางกูเว้ยอันนี้กูรู้ทางกูเนี่ยใส่เนื้อดีดูเล็กขนาดนั้นการไงจูบเล็กขนาดนั้นกันมาตะการตามมาได้ทีการมาตะการได้ อันนี้มาเนี่ยด้วยเด็กเขาจะต้องทำอะไรที่เออการเนี่ยการยิ่งจูบยงจีอาสุราหายงจีบุเล็กขันบุดีชีกันตราเดียร์ดูเดี๋ยวเดียวเล็กขันเดียวนี้เนี่ยเราไม่เจ็บเดียวเนาะเล็กขันมีเรื่องการเชื่อเชื่อเรื่องพูดเลยแต่ยังหุ่นตั้งแต่อาสุราอาสาไม่รู้เลยดูแลมาทำไมแต่เช้ามาได้ยินว่าเราได้ยิ่งไปเนี่ยตั้งแต่ยงจีบุสุรา ทุกอย่างก็ทำมาแล้วอาสาดีเลยสิเดียวยงจีมูดีแต่แกก็อาสาดีสิเดียวเนาะยงจีมูนั่งมาเจนยามมาไล่ไหนมือเสียงช่วยยงจีมูดีไล่เพื่อดูคอยเนี่ยการยงจีมูอยู่ยังตอนไหนเองเล่าไปเนี่ยเองเล่าไปเนี่ยกูเข้ามาแล้วคอนฟิเดนซ์ลงไปคอนฟิเดนซ์อะกูกูยงจีดามิวกูอาบูตัวดามิว อะไรมาบุญเด็กแก่เราฟิตยงจีดามิวอาลูเอ้าปีนี้เนี่ยยงจีดามิวอาลูบุญกูรับมาแล้วยงจีมูรุที่รู้สวยนะก็มียงเนี่ยสุดาเนี่ยแม่เด็กการงานยี่จูยงเนี่ยชิการเล็กขันบุนั่นนี่จ้าเราเอวี่เนี่ยเสียมีดว่าป้าบุรุษการงานเราสุดยศวิญญาณเนี่ยตั้งอยู่ในเนื้อเยื่อยงจีเลย แต่ก็ได้ยี่ชิ้นก็ยุ่งเชียวก็ได้ยี่ชิ้นเลยมั้งยังหาที่กับเจ้าละอีนี่ไม่ใช่เรื่องมามาเรียนเรียนข้อมาบ่แต่ที่ยังแบบนี้สรุปยังยังได้ประเดี๋ยวบรรลุแล้วเรียนกูข้อมาสรุปสิมามาเรียนเรียนเด็กเชื่อข้อมาบ่มามาเรียนเรียนเราได้หนาลึกนี่สรุปสิเทนเดนชิบะนั่นสิเด็กกูว่ามาเรียนดีสุดแล้วว่าก็เพียงพอเรียนมาบ่ก็เพียง พอเรียนมาบุก็เพียงพอเองกูจะได้เด็กกูมาเจอแล้วมาบุเนาะก็จะบอกว่ามันการมุ่งสุดอดีตยังไงที่มีส่วนสิบันการเรียนทำชิดเจสุระที่วิชาจะตีเด็กอดีตยังอยู่ในห้องมาแต่แล้วยศวิญญาณอาบังคันแต่ยังเป็นยาที่สิกัดมาตัววิธีมีตัวเรียนเรียนกันแต่ยังเป็นยาโคเรนที่มาฟอร์ม ตัวเราเนี่ยเด็กเด็กยังเป็นยาโคเรนที่มาฟอร์มเด็กทรานซิชันเนี่ยสาระปัจจุบันเราไม่ค่อยคุ้มเสียใจที่เดียวเลยเด็กมาทำดีแล้วเดี๋ยวเราไม่ค่อยคุ้มแต่ไม่ได้มาปารุเดี๋ยวเราไม่ค่อยคุ้มเลยเดี๋ยวที่เราสู้กันเสียใจเราเดี๋ยวเราสุดท้ายเราชั้นเซ็นเซียนเราไม่ค่อยคุ้มแต่ยังเป็นยังการงานที่ชีวิตสุดท้ายก็ได้ เนาะคนที่อยู่ในมังกรที่สิกัดเนาะแต่แกก็ยังมองสุดเลยนะกูด้วยอยู่เดียวแต่ช่วงที่มีอยู่ปีอยู่เดียวเนี่ยกูด้วยมองกูมีอยู่ด้วยนะนั่นแหละยังสอบยังจะเอาลงมาบุแต่ยังเป็นยังที่สิกัดเนาะที่เราเอาไปกูด้วยที่เลยกูด้วยเลยกูด้วยเลยจงได้ด้วยเลยจงฮะเอ็งอยู่ห้องเราเช่นตัวเนาะ
အဲ့တော့အစင်းနဲ့တက်တာကြတော့မြတ်စွာဘုရားရဲ့တပည့်တန်ရတော်ကြီးကိုယုံကြည်တာဘုရားရဲ့ဘောဓိဒါကြောင့်ဟုတ်စာပေကျမ်းမှာတုတ်တန်ဒီမှာမြတ်စွာဘုရားတတ္တဟတိတထာဂတ္တဘောဓိတထာဂတ္တမြတ်စွာဘုရားရဲ့ဘောဓိအတိဉာဏ်ကိုတတ်တယ်ဒီယုံကြည်တယ်လက်ခံတယ်အဲ့ဒါတတ်တာစနော်ဆင်းပြန်သွားပြီဘုရားရဲ့အတိဉာဏ်ကိုလက်ခံတယ်လို့ဆိုလိုက်တာနဲ့ပဲဘုရားဟောတဲ့တရားကိုလည်းလက်ခံတယ်ဘုရားဟောတဲ့တရားနဲ့လိုက်နာကျင့်ကြံလို့အောင်မြင်ပေါက်ရောက်နေတဲ့အရိယတန်ခါးတွေကိုလည်းလက်ခံတယ်ဆိုတဲ့အိမ့်ပဲမပြီးပြီဘူးလားပြီးပါရဲ့အဲ့ဒါကအစင်းမြင့်တတ်တာလို့ခေါ်တယ်နော်အဲ့ဒီအစင်းမြင့်တတ်တာမှာမဲ့နဲ့ရှင်တွဲပြီးတော့လာတဲ့အခါကျတော့လုံးဝခံရတဲ့ဒါကြောင့်ဘုရားတရားတော်မှာလာတဲ့တတ်တာတွေကအာကာရဝတိတတ်တာအာကာရဝတိဆိုတာကျိုးကျောင်းစီရော်တဲ့အကြောင်းလုံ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 းအကြောင်းရှိတဲ့တဏ္ဍာကိုပြောတယ်။အယံမဲ့ယုံတဲ့တဏ္ဍာမျိုးမဟုတ်ဘူးလေ။အာကာရဝတိတဏ္ဍာ။နောက်တစ်ခုကဓာတနာမူလိကတဏ္ဍာ။ကိုယ်ကိုသိမြင်မှုကိုအခြေခံတဲ့တဏ္ဍာလို့ပြောတာ။မှန်ပါပါဗျာ။ကိုယ်ကိုသိပြီးတော့အခြေခံတဲ့တဏ္ဍာမှာဘယ်သူပြောလို့မှလက်ခံစရာအကြောင်းမရှိတော့ဘူး။ဒါဆိုကိုယ်တိုင်သိတာဟုတ်တယ်မှန်ပါပါဗျာ။ကိုယ်တိုင်သိထားလို့ရှင်ကိုယ်တိုင်မသိရင်တော့သူများပြောတာလက်ခံရအောင်မှာအေးဓမ္မနာမူလိကတတ္တဆိုတာကိုယ်တိုင်သိထားပြီးတော့မှဒီဒီမှာဆိုတော့ရာဂုံမျိုးနေတဲ့ပုဂ္ဂိုလ်တွေရှေဘုံတရားအခေါက်ပေါက်ရှိဘုရားဟောတဲ့ရှေဘုံတရားဆိုတာဘယ်လိုဆိုတာသိပဲနာသွားတယ်ဆိုတာလည်းသိဘုရားနဲ့မှနေတဲ့ပုဂ္ဂိုလ်တွေကြတဲ့ရှင်ဘုရားကြားတော့ကြားဘူးလေဗေဒနာမှန်တယ်ဇေကုံမျိုးရဲ့ပုံနဲ့တော့မြင်ဘူးရဲ့သူရလာတရားနဲ့ဗျာဘုရားဗျာဒီလိုကိုယ်ရဲ့သိပြီးတော့လက်ခံတာဘုရားအကြမ်းနဲ့လက်ခံတာဟုတ်ကဲ့မှန်ပါဗျာသဒ္ဒနာမူလိကဆိုအမြင်ကိုအခြေခံပြီးတော့လက်ခံတာမြင်ပြီးဆိုလို့ရှိရင်ဘယ်သူမှကြောင်းလွဲပြစ်လို့မရနိုင်ဘူးကြည့်နေတဲ့ခါတော့ယသော်ဗျာရှင်သာရိပုတ္တရာကိုမေးတယ်သာရိပုတ္တရာတဲ့အတွေးမပါကျန်စီမှုတုံ့ပြန်မှုတွေမပါတဲ့တမာတိမျိုးတွေးတဲ့စိတ်တွေတွေးရရင်မပါဘူးကျန်စီမှုမပါဘူးနဲ့လုံးဝတည်ငြိမ်နေတဲ့တမာတိမျိုးရှိတယ်ဆိုတော့ယုံကြည်သလားလို့မေးတော့ရှင်သာရိပုတ္တရာကပြောလို့ဆိုအရှင်ဘုရားနဲ့တပည့်တော်မယုံပါဘူးလေကိုယ်တိုင်သိတာပါသူများပြောလို့ယုံတာမဟုတ်ပါဘူးလေဒါတပည့်တော်ကိုယ်တိုင်ကိုခဏခဏအချိန်ချင်းဝင်စားလို့ဒီသမားတွေမျိုးရခဲ့မှာပဲလို့ပြောတာဟုတ်ပါပါဗျာဓမ္မရမန္တရာဟုတ်ရှင်သာရိပုတ္တရာကိုအတ္တချင်းယူတဲ့သူတော်ဘာစကားနဲ့ယုံတဲ့ပုဂ္ဂိုလ်မဟုတ်ဘူးလို့ပြောတာဘာလို့ကိုယ်တိုင်သိတာကိုယ်တိုင်သိတဲ့ပုဂ္ဂိုလ်ကဒီများစကားယုံရမရှိဘူးကြံကြမှုတတ်တာဆိုတာအဆင့်တစ်ခုတလုံးမှတ်ထားပါမှန်ပါဗျာတခုနဲ့တခုမတူဘူးတရားနဲ့တရားဖြစ်တဲ့တတ်တာဆိုတာလည်းမတူဘူးအတိညာပါတဲ့တတ်တာအတိညာမပါတဲ့တတ်တာဒီလိုလဲခွဲရအောင်မယ်နော်မှန်ပါဗျာကျင်ညာမဲ့တရားကြတော့တလွဲကိုရောက်သွားတယ်ကျင်ညာမဲ့တရားကမှတန်ဖို့ရှိတယ်ဒါကြောင့်မို့တတ်တာကိုပညာဆောက်မှလမ်းချောက်တယ်တဲ့ပညာနဲ့ထိတ်မပေးလို့ရှိရင်တတ္တဏ္ဍလမ်းချော်သွားနိုင်တယ်။ဒါကယုံတဲ့အပိုင်းကြည်တဲ့အပိုင်းဆိုတာဟောဒီတတ္တဏ္ဍဆိုတာလည်းဖြစ်လာလို့ရှိရင်ကာမောအာယုခန္ဓာနဲ့စိတ်တွေဘုံပြီးတဲ့စိတ်တွေထိုင်ပိုင်းတဲ့စိတ်တွေတွေ့ဝေဝိညာဉ်တဲ့စိတ်တွေဓာတ်ရီကောင်ကင်းပြီးတော့ရေကွက်သွားစိတ်လေးမှာအငြိချင်းကင်းပြီးတော့ကြီးနေစိတ်ကြည်နေပြီဆိုလို့ရှိရင်ဒီတရားဝေဒနာတရားနာဥပါစေစိတ်လည်းပေါ်တယ်။နော်စိတ်ကြည်တဲ့လူဒီစိတ်ပါမှာမဟုတ်ဘူးနော်။အေးဘုရားနေရှင်းပြီးတော့ပန်းလေးတွေလဲဥမှာပဲဘုရားဆုံးတော့တဲဥမှာပဲဘုရားရှိခိုးဥမှာပဲဘုရားစေဥမှာပဲတို့ဘုံကပ္ပဏ္ဍထိုင်ဥမှာပဲဆိုရင်စိတ်ကူးစိတ်တန်းလေးတွေအစိတ်ကြည်နေတဲ့အခါမှာပူလို့ဖြစ်တယ်ဆိုတာ။ဟုတ်ပါဘူး။အဲ့ဒီလိုစိတ်ကြည်နေတာလေးဟာတက္ကသနာမှာကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးစိတ်ကြည်နေတာလေးဟာလည်းတတ္တနာလို့ပဲဒီလိုမှတ်ပါစိတ်ကလေးကြီးအောင်နဲ့မကအောင်လည်းခါတယ်စိတ်ကလေးကစွမ်းအားတွေပြည့်တာတစုံတစ်ခုလုံးဝရတဲ့သူကရွတ်ရွတ်ချင်ချင်လုပ်တယ်
ဘယ်ရာမဲ့ပြည့်ဆုံးပြတ်ပြီးလို့ရှိရင်တတ္တာဆိုတော့စွမ်းအားလေးရလာပြီဆိုလို့ရှိရင်ဟောလူမှုတန်းမှုဆိုလဲနောက်မတော်တော့ဘူးသူတို့ကောင်းလို့လုပ်ဖို့ရနောက်မတော်ဘူးတတ္တာစွမ်းအားပြင်းလာလို့ရှိရင်ဒါတတ္တာရဲ့စွမ်းအားလေးကြီးပဲအကုန်လုံးတဘာဝတစ်ခုမှာစွမ်းအားလေးရှိတတ်တယ်ပေါ့နော်အေးဒါကြောင့်မလို့တတ္တာဆိုတာဘုရားတရားတော်မှာတောတက်မှာဖြစ်သွားပြီဆိုလို့ရှိရင်ဒီတတ္တာမှာပါဖို့ဖြစ်သွားဘာလို့လဲဆိုတော့တောတက်ကပုဂ္ဂိုလ်ကြီးအမားတွင်းမြင်ခြင်းဆိုတဲ့ဒိဋ္ဌိနဲ့တန်တရားဖြစ်ခြင်းဆိုတဲ့ဝိသိကိစ္စလောကရှင်းသွားရင်မဟုတ်လားမှန်ပါပါဘုရားအဲ့တော့တန်တရားဖြစ်တာလည်းမှန်ပါရဲ့နေတာမရှိဘူးဆိုရင်သူ့ရဲ့ဆုံးဖြတ်ချက်ဟာတည်ငြိမ်သွားပြီပေါ့မှန်ပါပါဒါကြောင့်မလို့သူ့ရဲ့တတ္တာဟာခိုင်မြဲတဲ့တတ္တာလို့ခေါ်ကျန်တဲ့ဘုရားရှင်ရဲ့တတ္တနာမခံရသေးဘူးတဲ့ပြောင်းလဲမှုတွေများစွာဖြစ်နေသေးတယ်။တတ္တကိုထိမ့်မဲ့ပညာနဲ့အားနည်းနေသည့်အတွက်ကြောင့်ဘုရားပြောရင်ဟုတ်လို့ဒီလိုပြောရင်ဒီဟုတ်လို့ဥပါဒာကဟောရင်ဟုတ်တယ်လို့လို့ထင်ဒီပါဒာကဟောရင်ဟုတ်တယ်လို့လို့ထင်ဒါမျိုးတွေဖြစ်နေတယ်နော်မှန်ပါပါဘုရား။အေးဒါကြောင့်မလို့ဒီတတ္တကိုခိုင်မာအောင်လုပ်ဖို့လိုတယ်တဏ္ဍာမှာခိုင်မာလာပြီဆိုလို့ရှိရင်သူနဲ့ပတ်သက်လာတဲ့စိတ်ထဲကအညစ်အကြေးတွေကိုသူတွန်းထုတ်နိုင်ပါလေ။ဉာဏ်ကြီးတွန်းထုတ်နိုင်တယ်။နိဝရဏလို့ဆိုရက်ကာမိစ္ဆန္ဒ၊လောဘ၊ဗျာပါဒလို့ဆိုရက်အလိုမကြတာတွေ။ဥဒိစ္စဒုက္ခစားဆိုရက်စိတ်လွင်တာ၊စိတ်ငြိမ်းချမ်းမှုမရတာ၊စိတ်ကူပန်းနေတာတွေ၊ထိနှက်နေတာလို့ခေါ်တဲ့စိတ်အားတွေရော့ချသွားတာတွေပြောရဲတိုင်းမှန်တာတွေဝိသိကိစ္စာလို့ဆိုရင်တန်လျာတွေဝဲနေတာတွေအဲ့ဒါတွေကိုတတ်တာကဖယ်ရှားပြစ်နိုင်တယ်သူစွန့်ရည်ပဲ။နောက်စိတ်ကိုပူပန်စေတဲ့ကိလေသာတွေကိုလည်းဟောဒီတတ်တာကဖယ်ရှားပြစ်နိုင်တယ်။တတ်တာရှိလာတဲ့ပုဂ္ဂိုလ်တရားမှာလမ်းမှန်ကိုရောက်လာ။ယသောဘုရားတခင်ကိုရောများကသာဝတိမြမာကြီးကနိဗ္ဗာန်တရားကြီးဖွင့်တော်မူပါလို့တောင်းပန်တဲ့အခါမှာဘုရားကနိဗ္ဗာန်တရားတော်ဖွင့်မယ်။ဒါပေမဲ့လို့ပမ္မုဇန်တုတတ္တံတဲ့။ဘာပေါ်မှာယုံကြည်ချက်တော်ထားကြလို့ဒီလိုခေါ်တာ။ဘာလို့လို့ဆိုရင်မယုံကြည်ရင်နားထောင်မှာမဟုတ်ဘဲကို။ဒါကြောင့်မလို့နားထောင်ဖို့အတွက်ယုံကြည်မှုကအရေးပါလေ။အေးဒါဒီတတ္တံကောင်းတဲ့စိတ်တွေနဲ့ရှင်တွဲပြီးတော့ဖြစ်တာပေါ့အဲ့ဒါမှတန်ဖို့ရှိတယ်ကြည်ရနဲ့ပတ်သက်ပြီးတော့စစ်စေရင်းမင်းကြီးရဲ့ဗရမယရဏာလီရေဒီပလောင်တောင်းနေနေအဲ့ဒီဗရမယရဏာထည့်လိုက်တာနဲ့အနောက်တွေထိုင်ပြီးတော့ရေကြည်သွားစေနိုင်တဲ့စိုင်းတတိရှိတယ်ခုတူလေသူရဲ့စိတ်မှာလောဘတွေဒေါသတွေမောဟတွေဆိုတဲ့အနောက်တွေရှိနေတော့လေဟောဒီတတ္တာဆိုတဲ့သဘာဝတရားတစ်ခုစိတ်ထဲဝင်လာတဲ့တရားနဲ့အနောက်တွေအလဲထိုင်သွားပြီးကြီးသွားတယ်ပြောတာ။နော်မှန်ပါပါဘုရား။စိတ်ကြီးသွားပြီဆိုရင်ဘာလို့လဲ။ဒါနာကောင်းမှုလုပ်တယ်၊သီလစောင့်တည်တယ်၊ဥပုသ်စောင့်တယ်၊စိတ်ကြီးတယ်လို့ဆောင်။အာတတေဝရီဖြစ်လာတယ်၊ကုသိုလ်လုပ်ဖို့အတွက်စိတ်အားတွေတက်လာတယ်။ဒါတတ္တံရဲ့ဆွမ်းဆောင်တဲ့ကိုယ်တဏ္ဍမှာတတ္တံဖြစ်လာပြီဆိုရင်ဒီအခြေအနေကိုပေါ်လာပြီလို့ဒီလိုမှတ်။မှန်ပါပါနော်ကြောကျင်တာဝါဒနာစိတ်တတ်တာမဟုတ်ဘူးနော်မှန်ပါပါဘုရားအေးကောင်းပြီတတ်တာရှိတဲ့ပုဂ္ဂိုလ်ရဲ့လုံဆောင်ချက်တွေကဘာတွေရှိလဲလို့ဆိုတော့တရားတရားစွမ်းအားထက်လာတဲ့ပုဂ္ဂိုလ်အင်္ဂုတ္တပါဠိတော်မှာမြတ်စွာဘုရားဟောတယ်ဓမ္မနာကာမောတိလဝတ္တံတိလရှိတဲ့ပုဂ္ဂိုလ်တွေကိုခူးချင်တယ်တွေးချင်တယ်ကိုယ်ချင်းတရားကောင်းတဲ့ပုဂ္ဂိုလ်တွေနဲ့ဆုံစည်းချင်ဟုတ်လားတရားရှိတဲ့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်ဖြစ်အကျင့်ကောင်းတယ်။အော်ဘယ်ဆရာတော်ကြီးရတဲ့တကယ်အကျင့်ကောင်းတယ်လို့ဒီလိုပြောတာမျိုးတတ်တာသူများကပြောလို့ဘယ်ဆရာတော်ကြီးရရဟန္တာလဲဆိုတာမျိုးတော့မဟုတ်ဘူးနော်အကုန်လုံးမှန်ပါဗျာအေးဘယ်ဆရာတော်ကြီးရတဲ့တရားရှိလို့ကြီးကျယ်စရာကောင်းတယ်အကျင့်အနေထိုင်ကောင်းတယ်ဆိုတာမျိုးသွားဖူးတွေးခြင်းနဲ့လူတွေကလည်းကိုချင်းတရားကောင်းတဲ့လူဆိုတွေ့ချင်းနော်အရက်ထဲမှာဒီလူကတော့တိတ်တော်တာပဲအနေတိုင်းကောင်းတဲ့ကိုချင်းတရားအတော်စားကင်းတဲ့ကိုချင်းတရားအမှန်တန်ကောင်းတဲ့လင်ကန်ရတာမရှိဘူးအတကားမရှိဘူးဆိုတော့တော်လိုက်တယ်တွေ့ချင်းနော်တာတာရှိတဲ့ပုဂ္ဂိုလ်ရဲ့
စိတ်အနေထားတစ်ခုတတ္တမသောတုမိစ္ဆတိသူတော်ဘုရားဆိုလို့ရှိရင်ဘယ်နေရာဖြစ်ဖြစ်တရားဝရှိရဆိုသွားနာခြင်းတကယ်လို့အစ်မတရားဓမ္မတွေကိုသူကနာယူခြင်းနဲ့စိတ်ဖြစ်ခြင်းတတ္တမတတ္တမသောတုမိစ္ဆတိဝိနည်းဣစ္ဆေရပလံမမျောမှုခြင်းဆိုတာလောကသူမှမရှိဘူးစိတ်ကပြေဖို့ကောင်းဖို့ပါရတိလေကိုတိုင်နိုင်တဲ့အတိုင်းတာအတွင်းကပြေဖို့ကောင်းဖို့ဆင်းနေဖြစ်တယ်။တချို့ကတော့ရှိတယ်ပြေးချိန်မှာပြေးရတယ်မရှိလို့မပြေးရတာတခြားဘူး။မစ္စရိယဆိုတာကနေရာတကာမှာဖြစ်နိုင်တယ်မိဖို့ကြောင့်လည်းမပေါ်ဖြစ်တတ်တယ်။မိဖို့ကြောင့်လည်းပါဆိုနှင်းကောင်းလေးချက်လို့ရှင်ဘေးပါတားလို့ဒါငါအတွက်ဆိုတာတရားကိုမမေးနိုင်တာမျိုးဖြစ်တတ်တယ်။မှန်ပါပါ့။အဲ့တော့မစ္စရိယဆိုတာကလွယ်လွယ်လေးနဲ့ဖြစ်တာနော်ငါတို့ဆိုတာဒီကံတို့ဖယ်ထားတာဒီအမစ္စရိယဘောရမဟုတ်ဘူးမစ္စရိယဆိုတဲ့အရင်ကြီးကသူ့ဘုံငါ့ဘုံမရှိတူတူပဲခွဲဝေခြင်းမရှိဒါကတော့သူ့တက်တာသူ့တက်တာသူ့တက်ဒီလိုမစားဘူးအကုန်လုံးကညီညီညက်ဘာစားတယ်လို့စားသူသူစားတယ်လို့စားဒီလိုအမျိုးရှိခွဲချမ်းခွဲချမ်းစိတ်မရှိခွဲချမ်းခွဲချမ်းလုပ်လာရင်တော့အဲ့ဒါမစ္စရိယအနည်းငယ်ရှိနေပြီလို့လူတယောက်ရဲ့ဘုံကျေးဇူးကိုပြောပြီးဆိုလို့ရှိရင်လည်းချစ်မစ္စရိယဝဲလာပြီဆိုလို့ရှိရင်နည်းနည်းလေးကိုလူတယောက်ကနေပြီးတော့ဘုရားရဲ့တော်လိုက်တာလို့ပြောလို့ရှိရင်ဟုတ်ပါလေဒါပေမဲ့ဆိုတာလေးနဲ့ဆိုရင်တော့အဲ့ဒါပြောပြီးတာမှတ်ပြီဟုတ်ဒါပေမဲ့လို့တက်လာတာနဲ့တကယ်နဲ့တခုနာပြီအဲ့ဒါပါနော်မှန်ပါပါအဲ့ဒီလိုဖြစ်တတ်တယ်တဲ့လောကရှင်အာနန္ဒာတို့ကြတော့လောက်တော့ပြောလို့ဆိုမစ္စရိယဆိုဘယ်ထိအောင်သွားတော်မူဆိုလို့ရှိရင်ဘုရားတော်မူလုံးတဲ့နေရာမှာတော့ဘာပဲသူကသူ့မှာပဲဝေယဝိစ္စလုံးကြပြီဆိုတဲ့မစ္စရိယရှိလာလို့ရှင်သူကကိုယ့်ကိုယ်ကိုညာလာကိုယ့်ကိုယ်ကိုညာပြီးတော့နည်းနည်းတက်တာတဲ့အလုပ်ကိုရွေးလုပ်အဲ့ဒါကိုယ်ပေါ်မှာမစ္စရိယဖြစ်တယ်လို့ခေါ်တာမှန်ပါပါกายะมิเสระกรุณโกตุญญาไลมะโลไนเตียาโตเออไอ้ติเปนเมมะนาตุโมจิวจาวะเอจิกะไลโนญญาไลนะเอ้อละเมสิริยะตะโมเอมะละมะเตเอกามิเยติเยจิริอาโลตะระสวาจิมะละดิสิงเทชาเปนไนเนะเดะโกเนาะဒါရီလုံးဝပြောက်ွယ်သွားနိုင်တယ်ဆုံးချက်ချက်ကရဲရဲနဲ့တတ်တာကာဏပတ္တိရဲ့အချက်ကလာဆွေးမိထားတာဒီတစ်ပုဒ်ရှိရှုံးကြည့်ရဆိုတာနဲ့ယုံနာဆိုတာနဲ့ပတ်သက်တာဘာသာသားတွေရောသူတို့တရားမယုံဘူးလားသူတို့ဖျားမယုံဘူးလားလို့မေးချင်ရှိတယ်အဲ့ဒါတော့တတ်တာလို့ခေါ်နိုင်မလားတဲ့ရှင်မဘုရားကတော့ဒီတတ္ထာဆိုတဲ့ဇာလုံးမှာဘုရားဘာသာမှာတုံးတာအကောင်းပဲမတုံးနဲ့အဆိုးပဲမတုံးဒါကြောင့်မို့လို့စိတ်ဖြူစင်မှုအားစုများလို့ပြောတာเนาะမှန်ပါဘူးမှန်ပါရဲ့ယုံကြည်တာမှုအားလုံးကိုတတ္ထာလို့ခေါ်ဘူးလေဒါကြောင့်မို့လို့မမှန်ကန်တဲ့အရာကိုမှန်ကန်တယ်လို့ထင်တယ်ဆိုတော့ကိုယ်တကူးရှင်ကမဖန်ဆင်းမဲနဲ့ဖန်ဆင်းတယ်လို့ထင်တာအမှန်လားအမှားလားအမှားပါဘူးเออไอ้อมาเยโหเนี่ยลักษณะจ้ะတော့ဒါตัตถาလို့မခေါ်ဘူးเด้มาละวะจ้ะဒါကတက်တက်စဉ်းစားဉာဏ်အားနေတာပဲလို့ပဲဒီလိုပြောတယ်มาละวะဒီตัตถาဆိုတာအဲ့လိုမျိုးမဟုတ်ဘူးเด้ယုံကြည်ခိုက်တဲ့နေရာမှာယုံကြည်တာမျိုးကိုตัตถาလို့ဒီနေရာသုံးပါတယ်ဒါကအထက်ကရာဆရာရဲ့ဆွေးနွေးချက်เนาะနောက်တစ်ခွင့်နဲ့ကြည့်မယ်ဆိုလို့ချင်းအေးယုံကြည်တာတွေဟာဒါနဲ့ယုံကြည်တာတစ်ခုရှိတယ်။ဒါနဲ့ပညာနဲ့ယုံပညာနဲ့ပညာနဲ့ယုံကြည်တာရှိတယ်။ပညာနဲ့ယုံကြည်တာရှိတယ်။အဲ့တော့ဘုရားပြောဆိုတော့ကြားရတဲ့ဒါနာဆိုတာပညာအချင်းပါတဲ့အသိဉာဏ်နဲ့ယုံကြည်တဲ့ဒါလို့ဒီလိုယူပဲဆိုလို့ရှိရင်ယောဂတွေဟာတတ်တာတော့တတ်တာပဲ။ဒါလို့ပညာမဲ့သွားလို့ရှိရင်လမ်းချွန်သွားနိုင်တယ်လို့ဒီလိုမှတ်ပါဘောင်း။မှန်ပါဘူးကောင်းမြတ်တာတတ်တာနဲ့ပတ်သက်လို့နောက်တစ်ခုကတတိတဲ့
သူတိုင်းသူတိုင်းပြောတာလေတတိထာလို့အိမ်မာရေးရတဲ့ခွေးတတိပြုဆိုတာအစာကြီးရတာနော်တတိအမလေးတတိနေနေလိုက်တာလို့ဟောဒီတတိအကြောင်းပြောနေကြအဲ့ဒါလူကြီးရဲ့စိတ်ထဲမှာဖြစ်တာအဲ့ဒါဒီနေရာမှာတတိဆိုတာကလည်းတပိယမတရားတော်မှာသောပနလို့ခေါ်ထားတဲ့အခါကျတော့ကောင်းတာတွေကိုအမှတ်ရတာမှာတတိလို့ပြောတာမှန်ပါဗျာ။တရားတွေမှာအကုန်ပြောနေတယ်တတိတွေကတတိမဟုတ်ဘူးလို့ပြောတာတချို့ပါ။နော်မှန်ပါဗျာ။ဒီကံလုံးတုံးနေပေမဲ့လို့ရှိပါလားမဟုတ်ဘူး။ခိုးမှုပွက်ပဲလို့လည်းလူတတိရတာပဲလေ။မှန်ပါဗျာ။ဘယ်ချိန်ဘယ်နာဘာထားတယ်ဆိုတာလူမှတ်တာ။သူလည်းတတိရှိအားပဲ။ဆိုတော့အဲ့ဒီတတိညှိုးခါတာတုဒ္ဓမှာတော့မိစ္ဆာတတိလို့ခေါ်မိစ္ဆာတတိဆိုတာတကယ်တော့ဒီတတိကိုပြောတာမဟုတ်ပါဘူးလေဒီတတိကအကောင်းပဲမှန်တာတုံးတဲ့စကားလုံးမှာအဲ့ဒီလိုဖိုင်တာမှန်ပါဘူးဒါတော့သူရဲ့ဝါဒတာတွေကသူက define လုပ်တာကတ္တချက်ရှိတယ် meaning မှာကတ္တချက်ရှိရဘယ်ဘာသာစကားပဲဖြစ်ဖြစ်ဒါအတူပဲပါဠိကမဟုတ်ဘူးမြန်မာစကားမှာလည်းကတ္တရှိတာပဲလေတေချာစဉ်းစားပြီးကြည့်မြန်မာစကားတွေမှာလည်းပြောလိုက်တဲ့အကုန်ယူရတာမဟုတ်ဘူးဒီနေရာဒါသုံးတယ်ဆိုတော့ဒီနေရာဒါအတွက်ပဲဒီနေရာသုံးဖို့ဖြစ်ရမှာမဟုတ်ဘူးဟုတ်လားမှန်ပါဘူးဒီမှာလည်းတတ်တာဆိုတော့သတိစရာအကောင်းပဲပဲယူတယ်လို့ကိလာပြည့်သတိကနှမျိုးလို့မှတ်တာသူ့ရဲ့အပြင်ဉာဏ်လက္ခဏာဆောင်ရွက်မှုနှမျိုးရှိတယ်တစ်ခုကဘာလို့ဆိုရင်အာယုံပေါ်မှာစိတ်ဆိုင်နေမှုဒါတတိတစ်ခုနောက်တစ်ခုကအမှန်ရမှုမှတ်မိမှုဒါလည်းတတိပဲဘုံဘုံလုံးလေးနဲ့ကအကြောင်းအရာလေးမှတ်မိတယ်ဟုတ်လားတတိရဲ့စွမ်းဆောင်ခြင်းတစ်ခုပဲအခုလောလောဆယ်မှာလုံးနေတယ်ဆိုတာတတိခါနေတယ်ဟုတ်တတိချမ်းနေတယ်ဆိုတာတစ်ခုမှတ်မိတယ်မှတ်ရနေတယ်ဆိုတာတစ်ခုအဲ့ဒီနှစ်ခုစလုံးဟာတတိနဲ့ဆိုင်တဲ့အရာလေးကြီးပဲလို့ဒီလိုမှတ်ရဒါကြောင့်လို့အင်္ဂလိပ်လိုပြန်တဲ့အခါကျတော့ mindfulness လို့ပြန် mindful ဆိုတာအခုလောလောဆယ်လုံးနေတဲ့ကိစ္စနဲ့သာဆိုင်တာမိမိကကိစ္စမှတ်မိတာ mindful မဟုတ်ဘူးအဲ့ဒါကျအဲ့ဒါကျတော့မှတ်မိတာတတိယ remembrance လို့ဖြစ်ရတယ်ပေါ့တော့တတိယစာပေမှာကိုဒီလိုနှမျိုးခွဲကြတာကိုတတိထားဖို့လိုတာပေါ့စာပေမှာကိုပဲတတိဆိုတာတဲ့အခုလုံးစဲကိစ္စတွေပေါ်မှာဒီစိတ်ဆိုင်နေတာတတိထားနေတာလုံးဝနဲ့နှစ်ပေါင်းများစွာကပြောခဲ့တာလေလုံးဝနဲ့နှစ်ပေါင်းများစွာကလုပ်ခဲ့တာတွေကိုအမှတ်ရတာဟောနှစ်မျိုးပေါ်တာဒါကြောင့်လို့တတိဆိုတာတချို့ကငငယ်လေးတွေအမှတ်ပြီးကိုယ့်အကုန်ပြန်ပြီးတော့ဖြေထုတ်ကြည့်လူ့ဘဝရောက်လာတဲ့အခါကျတော့ကိုယ့်ဘဝကိုပြန်အောင်းမိတ်ကြည့်ဘယ်ရွယ်ကဟာကိုမှတ်ပြီးတယ်လဲပေအရွယ်ကစပြီးတော့ကိုအတိတရားဝင်လာတယ်လေမှတ်မိတဲ့စိတ်ဝင်လာတယ်ဒါတို့တတိထားဖို့ဘုန်းကြီးတော်မမရရငါးနှစ်လောက်မှမှတ်ပြီးတယ်လို့ချင်းတယ်ရှေ့ပိုင်းကနေတည်းမှတ်ပြီးတော့ငါးနှစ်အရွယ်လောက်ကတော့မှတ်ပြီးဇူရီယာကဘာစီကြီးဖြစ်လာတဲ့အခါကျတော့ကျွေးညီတော်ဆိုတဲ့နေဉဏ်ကြီးလက်ဆင်းကတက်တက်နဲ့ချောက်ပြီးတော့ဆက်တက်တဲ့ရဟန္တာမှတ်ပြီးတယ်မှန်ပါဘူးအဲ့ဒီအချိန်ဆိုပြန်ပြတ်မယ်ဆိုရင်တော့၄မြတ်သားမြတ်တာတော့ရှိသေးတယ်ပေါ့မှန်ပါဘူးတော့မှာပုံလာတာတွေပါတယ်မှတ်ပြီးတယ်ဒါမှတ်ပြီးတာလေးတွေပြန်ပြီးတော့ပြောတယ်เนาะအတန်တန်ထဲမှာမှတ်တမ်းတင်ထားတဲ့ကိုရရာဆရာတော်ကြီးတစ်ပါးကတော့သူကဖွားပြီးတဲ့နောက်မှာငါလာလာငါရက်လာအဲ့ဒီအရေမှာသူ့မိခင်ကကုန်ပြီးနားလိုက်တဲ့အခါကျတော့ခေါင်းပေါ်ကစတုံးကြီးသူ့ရင်ဘတ်ကိုပြုတ်ကြတာသူ့ဟိုရင်ပန်းကုန်းကြီးပြုတ်ကြတာသူမှတ်မိတယ်တဲ့ကဲဖမ်းမြင်ပြီးတော့ငါရက်လို့ကဲနေတယ်အဲ့ဒီနောက်ကစပြီးတော့သူမှတ်မိတယ်သူ့အမေကကုန်ပြီးတော့နားလိုက်တဲ့အချိန်မှာခေါင်းပေါ်ပန်းထားတဲ့ပန်းကုန်းကနေသူ့ဘိုက်ပေါ်ပြုတ်ကြတယ်ဆိုတာလေးသူမှတ်မိတယ်ကဲကောကူကူဘာကူဘယ်ချိန်ကစပတ်ပြီးလဲဆိုတာလေးကို
ရှာကြည့်လိုက်တယ်ဆိုရင်တယောက်နဲ့တယောက်တူကြမှာမဖြစ်ဘူးเนาะမှန်ပါဗျာအဲ့တော့တတိဆွမ်းအားခြင်းဟာတယောက်နဲ့တယောက်တူကြသူကတင်ညာနဲ့တွဲချာတာထိကတင်ညာဗရဋ္ဌာဏခံရတဲ့တင်ညာကတတိကိုဆွမ်းအားဖြတ်စေတယ်ဒါကြောင့်မလို့တင်ညာနဲ့တွဲရအေးတတိဆိုတာကောင်းတဲ့ဘက်မှာတောင်းရတယ်တတိဆိုတာအရေးပါတဲ့အရာဖြစ်နေတဲ့ကြောင့်နိုင်ငံ7ပါးထဲမှာလည်းတတိပါတယ်ဘုရင်ခေါ်နေပါတယ်မလည်းပဲတတိပါတယ်တတိဆိုတာအမြဲတမ်းလိုအပ်တယ်တတိမလိုအပ်တဲ့အခါမျိုးရှိဘူးပညာဖြစ်ဖို့ဆိုတာတတိမပိုင်ရင်လောကမဖြစ်နိုင်ဘူးတို့တော့တတိရဲ့စွမ်းဆောင်ချက်ဒီအာယုံပေါ်မှာစိတ်ဆိုင်ထားလို့ညံ့တူတောင်းရှိတယ်သူကသိနိုင်စွမ်းတော့မရှိဘူးအမှန်ပါသိတာကပညာပဲဘုပေါင်းကြီးလောလောတဲ့သဘောပေါ့မျက်စိကကြည့်ပြီးတယ်ခြေထောက်ကလမ်းလျှောက်တယ်ဆိုတာလိုပဲကြည့်ရင်စာအုပ်တော့ဖတ်တော့မယ်ဆိုရင်လက်ကစာအုပ်ကိုဖွင့်ပြီးမျက်စိကစာအုပ်မှာမဖွင့်နိုင်ဘူးနဲ့သူကကြည့်ရင်ကြည့်နိုင်တယ်။အဲ့ဒီတဘောပဲမျက်စိနဲ့လက်နဲ့ပေါင်းပြီးတော့စာအုပ်ဖတ်လို့ရတယ်ပေါ့။မှန်ပါဗျာ။တတိနဲ့ပညာပေါင်းပြီးတော့မှတတိကမှတ်ချက်ကလေးတွေပေးရလို့ပညာကသိရတယ်။တတိကအမှတ်မပေးလို့ရှိရင်ပညာကမသိနိုင်ဘူး။ပူပေါင်းဆောင်ရွက်မှုတဘောလေး။အဲတတိကလည်းအမှန်တရားအရေးကြီးတာဖြစ်သောကြောင့်ရသော်များမဂ္ဂင်7ပါးထဲမှာလည်းတမ္မာတတိလို့ခေါ်တယ်။ကိုယ်စဉ်9ပါးထဲမှာလည်းတတိတမ္ပုစဉ်ဆိုပြီးတော့ထိုက်ကနေထားပြီးတော့ခေါ်တယ်။အရေးပါတဲ့သဘာဝတရားတစ်ခုဖြစ်တယ်။သူကတုတ်တဲ့ကြီးထွားလာအောင်လုပ်ဖို့ရတယ်။သူကတုတ်တဲ့ကြီးထွားလာနေရင်အကုသိုလ်တရားတွေလဲနေနေပေါ့။သူကတုတ်တဲ့ကြီးထွားအောင်လုပ်တဲ့နည်းတွေရသော်ဗျာကမဟာတိရံတုတ်မှာဟောထားတယ်လေမဟာတိရံတုတ်အာယုံ၄မျိုးပေါ်မှာကာယဆိုတဲ့အာယုံပေါ်မှာဝေဒနာဆိုတဲ့အတွေ့အကြုံပေါ်မှာစိတ်ဓာတ်လို့ဆိုတဲ့စိတ်ဘောတွေပေါ်မှာဓမ္မလို့ဆိုတဲ့ဉာဏ်နဲ့အနေထားတွေပေါ်မှာစိတ်တတိကိုမွေးပြီးပြီးတော့ပေးရတယ်တတိကိုတိဆောက်ပြီးတော့ပေးရတယ်တတိပဏ္ဏတုတ်နော်အာပါပဲ။စားရင်စားတယ်လို့မှတ်သွားရင်သွားတယ်လို့မှတ်စံတတိကိုမွေးပြင်နေတာ။လေ့ကျင့်ပြီးတော့လုပ်နေတာ။အဲ့ဒါကမှတ်တာမဟုတ်ဘူးနော်။မှန်ပါပါ။ကြည့်လေ။ဘုရားတို့တွေကတော့တတိကင်းနေတယ်လေဆိုတာဆန္ဒကြည့်တယောက်လဲကွာလို့ထိုင်နေလို့ရှိရင်စိတ်ကအော်ငါထိုင်နေတာပါလားလို့မသိဘူး။တခြားတွေးနေတာပဲ။မှန်ပါပါ။စိတ်ကဟိုအတိတ်ရောက်ချင်ရောက်နေမယ်ဟိုနောက်တည့်ရဲ့အတွက်ရောက်ချင်ရောက်နေနေမယ်။ကိုယ်ကိုယ်ကိုဘာလုပ်နေလဲဆိုတာစိတ်ဆိုင်ကြီးကအမှန်တန်ရှားတယ်။ဒါကြောင့်မလို့စိတ်ဓာတ်တွေမှာပြိပ္ပံကျင့်စဉ်ကိုပြတဲ့အခါမှာရှိခန္ဓာကိုယ်ရဲ့လှုပ်ရှားမှုတွေအားလုံးကိုမှတ်နေအောင်ကြိုးစားတာအမှတ်ပါမှတ်ပါဆိုတာဒီတတိဝေပြီပေးတာပဲ။မှန်ပါပါ။လောကတတိတစ်ခုရလာလို့ရှိရင်တတိခြေခါလိုက်တာနဲ့နောက်ကပညာဉာဏ်လိုက်တာပါ။အေးလည်းလောကတတိတရားနဲ့အမှန်တန်မှအရေးပါတဲ့စိတ်ကိုဖြူစင်ဖို့အတွက်အရေးပါတဲ့အားစုတဲ့မှာအရေးပါဆုံးအရာတစ်ခုလို့ဒီလိုမှတ်ရမယ်။တတိယသခွာတပ္ပတိကံဝရမိဘုရားတပ္ပတိကအချိန်မရွေးလိုအပ်တာတော့တတိပဲ။ခုနတတ္တာဆိုတာအချိန်မရွေးလိုအပ်တဲ့ဟာမဟုတ်ဘူး။တတိကတော့အချိန်ရွေးလိုအပ်တယ်။ကောင်းပြီတတ္တာတတိနောက်တစ်ခုကဟိပိပတ္တပ္ပဟိရိဆိုတာရှက်တာဆက်ဆုပ်တာပတ္တပ္ပဆိုတာကြောက်တာရှက်တယ်ဆက်ဆုပ်တယ်ဆိုတာဘာလို့ပြောတာလဲဆိုရင်မောင်းတာလောကမှာရှက်တယ်လိန်ကြောကမှာရှက်တယ်မကောင်းတာလောကမှာရှက်တယ်လူရှိရှိမရှိရှိသူကရှက်တယ်ကိုရှက်တာဒီဟာဟိရိဆိုတာကိုယ့်ကိုရှက်တယ်ကိုယ်တိတ်ခံကိုလောင်ထဲနေဘုရားလောကမှာတိတ်ရှက်တယ်ဘတော်ကစားလိန်မိပြီးရင်အောင်နောင်လိန်ထရဝါလာလိန်ထရဝါလာလို့ရှက်လို့မဆုံးဖြစ်ဖြစ်နေလို့ရှိနော်မှန်ပါဘူးဖြစ်ဒီမရှိတဲ့ဘုရားလည်းရှက်ကိုမရှက်ဘူးလေရတဲ့ပြောင်တိုက်အဲ့ဒါကြတော့အဟိရိကလို့ခေါ်တယ်အကုသိုလ်ပဲဥဆောင်သွားဖြစ်ဒီဆိုရှက်ရှက်တယ်ဆိုတာကိုယ်ကိုယ်တိတ်ခံကိုထိန်းတာပြောတယ်နော်ငါလိုလိုရမဟုတ်တာမလုပ်ဘူးကိုယ်ရဲ့ဘုံတွေကကိုထိနေ။ဟောဟိရိ။ကိုယ့်ရည်တွေကိုကိုအားကိုးရဟိရိ။ဥတ္တပ္ပဆိုတာမက
ောင်းတာလုပ်ဖို့ရတယ်လက်နဲ့ကြောက်တယ်သူကြတော့ဘာလို့ထိဘာလို့စိတ်တွေးပြီးတော့ထိနေတယ်လို့ဆိုရင်ကိုယ့်ရဲ့ပေါဝင်ချက်ကိုယ့်ရဲ့ပေါဝင်ချက်ကတိမှန်သူကြောက်တယ်ကိုယ့်ရဲ့ပေါဝင်ချက်ရှိမှမျက်နှာမပြရဲမှကြောက်တယ်အော်ငါဒါလေးလုပ်လို့ရှိရင်ငါအမေထိခိုက်မယ်အဖေထိခိုက်မယ်ငါမျိုးတွေထိခိုက်မယ်ငါပေါဝင်ချက်ထိခိုက်မယ်ဟောသူကဒီလိုစဉ်းစားတာကိရိယာကဒီလိုမဟုတ်ဘူးအိုးငါအရေးချင်းကြီးခိုက်လိုက်တယ်။ငါဒီလိုဒီကောင်တယောက်ဖြစ်ခဲ့တဲ့နဲ့အဘိဓုလေးလို့ရင်ငါအကုန်ငါခိုက်ခဲ့တယ်။ဟိုအားမဟုတ်ငါပေါ်ဝင်ချင်းခိုက်လိုက်တယ်။နှစ်ခုစလုံးမှာအတွေ့အကြံကွာတယ်။အဘိဓုကရှောင်နာခြင်းရဲ့အတူတူပဲ။ခိရိဝတ္တပါသိအရေးကြီးတယ်လို့။ရသော်ဘုရားကလောကပါဠိတရားလို့ခေါ်တယ်။ခိရိဝတ္တပါသည်တဲ့လူလောကကြီးကိုထိမ့်သိဆောက်ရှောက်ပေးထားတာ။လောကမှာဟိရိဥဒ္ဒဘမရှိတော့ဘူးဆိုလို့ရှိရင်လူလောကကြီးဟာတိရိစ္ဆာန်လောကကြီးနဲ့ရောထွေးသွားတော့မှာပဲလူတွေကတိရိစ္ဆာန်နဲ့အဆင့်တန်းမြင့်နေတာကိုမြတ်စွာဘုရားရဲ့အလိုအမြင်ဟိရိဥဒ္ဒဘကြောင့်ကိုပြောတာမှန်ပါဗျာဟုတ်ကဲ့လူတွေကလူတိုင်းကဟိုအဆင့်မြင့်တယ်ကြီးမထင်နဲ့တော့ငါနဲ့ရေးပြိုင်ကိုရင်လူရှောင်းဝင်ထင်တာလူရရှုပ်တယ်ငှက်နဲ့ပြန်မယ်ကောင်းကင်ပြန်မယ်ဆိုရင်လူတတ်နိုင်မှာမဟုတ်ဘူးလူတွေအများကြီးရှုပ်တယ်ဆင်ကြီးနဲ့ရောပြိုင်ပြီးတော့အားစားရမယ်ဆိုရင်ဘယ်သူရှုပ်မလဲလူတွေရှုပ်မှာပဲဆင်လုံးနဲ့အောင်ကောင်းနော်ဟိုတိရိစ္ဆာန်တွေလောက်လည်းအပြည့်မတန်ငါးတွေလောက်လည်းရေကူးမကူးနိုင်ဘူးရေကူးချန်ပီယံတွေငါးပဲပြိုင်ကူးနိုင်လေနော်လူချင်းသာပြိုင်လို့ရငှက်တူပြီးတော့ကောင်းကင်လည်းပြန်လို့မရဘူးเออสวัสดีครับพี่จิไลเลยเลยสมมุติลูกเนี่ยอเมงาเลยตีนกองเนี่ยจูเอ้ยเนี่ยตัวเนี่ยลิ้นหนองเนี่ยเนื้อลงก็ไม่สู้ชะอูลิ้นหนองสว่าโอ้อเมงาเนี่ยจิเลยสิดีแยกเล็กๆจ้าแล้วมามวยตัวเลยอ่ะรู้จั๊กเล็กๆตัวล่ะรู้เนี่ยอ่ะเนี่ยตุ๊กเนี่ยลงอ่ะลูกเปลี่ยนลงเนี่ยตาแหละครับเออตัวเนี่ยตาตาเลยอ่ะสมมุติตัวก็โกตาအနန္တဆိုရင်လူရဲ့နှာခေါင်းကဘွဲ့စိတ်နှာခေါင်းတော့အဆင်မပြေဘူးနော်သူတို့ကတော့သိတယ်ဘာသာကရောက်လာပြီအဲ့တော့ဆိုင်းတတိယပြန်ရမယ်ဒီတာမန်တတိယပြန်မယ်ဆိုရင်လူကတိရစ္ဆာန်တွေကိုရှုံးနေတာအများကြီးပဲစဉ်းစားကြည့်အဲ့တော့လူကသူတို့ရဲ့တာရာတစ်ခုပါလို့ဆိုရင်အတိညာအတိညာရှိပြီးတော့တိရစ္ဆာန်တွေအားလုံးပေါ်မှာထွန့်ပြက်သွားတယ်တော့ဒီလိုပြောရင်တော့ brain body ထားပေါ့အသိဉာဏ်သာအဲ့ဒီလေနောက်တစ်ခုပြောတာပါလို့ဆိုခုပြောတဲ့ဟိရိဝတ္တပါဟိရိဝတ္တပါရှိသည့်အတွက်ကြောင့်ဒုက္ခဂုံတိတ်ခအပြည့်ရှိတယ်ဟိရိဝတ္တပါမရှိရင်ဂုံတိတ်ခမဲ့တဲ့ပုံစံဖြစ်သွားမယ်မှန်ပါဘူးဒါကြောင့်မြတ်စွာဘုရားကလောကပါဠလူလောကကြီးကိုထိမ့်သိမ်းရှောင်ရှောင်နေတဲ့တရားတဲ့နောက်ပြီးတော့ဒုက္ခလူရဲ့ဒီဖြူစင်ကောင်းမှုချမ်းသာတွေရနိုင်ဖို့အတွက်ဖြူစင်စေတဲ့တရားလို့မြတ်စွာဘုရားဟောတယ်။မှန်ပါပါ။နောက်တစ်ခုကတော့ဒီဟိရိဥဒ္ဒဘဆိုတာဟာဒီဝါဒမတရားလို့လည်းခေါ်တယ်။ဒီဝါဒမဆိုတာလက်တွေကတန်ဖိုးထားတဲ့တရားပဲ။အလွန်တန်ဖိုးထားတယ်။လက်တွေဆိုတဲ့နေရာမှာဒီဝါကို၃မျိုးရှိတယ်။တပည့်တို့မင်းဟုတ်တဲ့ပုဂ္ဂိုလ်တွေကျတော့တန်ဖိုးတိဒီဝါလို့ခေါ်တယ်။တဏှိယုတ်တွေမင်းမျိုးတွေတာမုတိဒီဝါကိုတို့လည်းဟိရိဝတ္တပါရှိရတယ်တဏှိယုတ်တဲ့ပုဂ္ဂိုလ်ဟိရိဝတ္တပါမရှိဘူးဆိုလို့မဖြစ်ဘူးเนาะမှန်ပါဗျာနောက်ကဥပပတိဒီဝါတဲ့တကယ်ကိုနတ်ဘဝရောက်သွားတဲ့နတ်တွေအားလည်းဒီဟိရိဝတ္တပါတန်ဖိုးရှိတယ်နောက်ဝိတုဒ္ဓိဒီဝါဆိုတာရဟန္တာပုဂ္ဂိုလ်စင်ကြယ်သွားတဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်တွေကလည်းဟိရိဝတ္တပါတန်ဖိုးထားတာတည်းရှိတယ်နာမတဲ့စัจထဲမှာဒီဝဓမ္မစัจစွာရှိဟိရိဥဒ္ဒဘကိုဒီဝဓမ္မနတ်တို့တံမိုးထားတဲ့တရားလို့ဒီလိုနာမည်ပေးထားတယ်အဲဒီဇာလာနေရတဲ့စိတ်ဝိသားနဲ့ကောင်းတယ်ဘုရားတော်ကအဲ့ဒီတော့ကမဟိတံကကုမာတတိမဟိတကုမာတာလို့ခေါ်တယ်မင်းသားဘုရားသူရဲ့ရင်းနဲ့တယောက်ကတယောက်ကစန္ဒကုမာရတယောက်ကလူရီယကုမာရဒီကောင်ကအကြောင်းကိုရတော့တော်ရရောက်သွားကြတော်ရထွက်သွားကြ
တော်ရရတဲ့အခါကျတော့မောမောပမန်းနဲ့ရေတောက်ချင်တာရေတောက်ချင်တော့တော်ရမှာအိုင်ရီရေရှာခိုင်းတယ်အငယ်ဆုံးဒူရီယာကုမာရလေးကိုထွက်လိုက်ကဲတော့ဘာမင်းနဲ့ရေတောက်တို့အတွက်လည်းရေခတ်ခဲ့ဆိုပြီးတော့ရေတော့ရှာခိုင်းတော်ရစားအလုံးအန်ဒီအများကဒီကနေ့ကတည်းက"အိုးရေကကြည်စိမ့်နေ"ဒူရီယာကုမာရဆိုတာလူကလည်းခိုင်းနေငယ်စင်ညာလည်းတဲ့ရှိရေမြင်လိုက်တာနဲ့ဘောဘောပမာအိုက်တယ်နဲ့ရေကနေကိုဆင်းဖို့ကြိုးစားရေကနေနဲ့ဆင်းလိုက်ရောလက်ပဲကြီးနဲ့ဖမ်းဆွဲထားဘလူးလက်ထင်ရောက်ပါအဲ့ဒီရေကန်ကြီးကရက်ခတ်တာလို့ပမာရီကရက်ခိုက်လို့ခေါ်တယ်ရက်ခိုက်ရဲ့အဓိပ္ပာယ်ကရက်ခိတ်တော်အတ္တိစောင့်ကြည့်စားတာဒီနေရာမှာသူကစောင့်နေဆောင်နေပြီဒီထဲဝင်လာရင်တော့ခန်းစားတာပင်းကုန်လို့ပဲဒီမှာအဲ့ဒီမင်းသားလေးကိုခန်းထားလိုက်သူကြီးကလည်းဆင်းနေတယ်သူကဖမ်းလို့ရှိတယ်ဖမ်းပြီးတော့သူစားနိုင်ခွင့်ကမလိုဆိုရင်သူ့မိဘကိုဖြေရမယ်သူဗာမေးတယ်ဆိုမင်းဒီဝဓမ္မတိတလားဆိုမိဘဖြေပေးဒီဝဓမ္မဆိုတာဗာလေနတ်တွေတန်ဖိုးရှိတဲ့တရားဆိုပါမယ်မေးပြီးတော့ဗာဒီကြောက်ကြောက်လန့်လန့်နဲ့ဖြေရမှာဟာဒီဝဓမ္မဆိုတာနေလို့လာလို့ခေါ်လာမှာလို့ဆိုအတိကောင်မသိဘူးရှိရယ်ဆိုပြီးတော့နောက်ໃຫຍ່လဲချက်ထားနောက်အိမ်လဲချက်ထားမစားလေအဲ့လိုနဲ့ဒုတိယကမှာဂျာနာရီနာအရေးခတ်သွားတာဂျာနာရီနာတစလုံးများဖြစ်နေပြီလားမသိဘူးမင်းညီငယ်လိုက်သွားဆိုတော့စန္ဒကုမာရာလိုက်လာတယ်လိုက်လာတယ်သူကမောမောပန်းနဲ့ရေလက်စားတာရေအင်းကြီးနဲ့သူကလည်းစင်ညာအတိတ်လို့ရှိရင်ဘာရေရင်ချိုးလိုက်ပဲနောက်ပါရှာတော့မယ်ဆိုပြီးတော့ရေချိုးရေကနဲ့အဆင်လိုက်ခုနလက်သေးကြီးနဲ့ဖမ်းထားလိုက်တာခါတော်ကြီးခုနမေးဖို့မေးရပဲဒီဝဒီဝဓမ္မဆိုတာသိလားဆိုတော့ဒီဝဓမ္မဆိုတာအရှိအနောက်တောင်ရောက်ပြောတာပါလေရမ်းဖြေပြန်တူပါမရဘူးညီငယ်လေးရောက်စလုံးဟာအဖြေမမှန်အဖြေမမှန်ဖမ်းထားလိုက်ပြီဆိုတော့အဲ့ဒီကြတော့ဗျာဘုရားတော်မဟိန္ဒာကုမာရတို့မဟိန္ဒာကုမာရလိုက်တာဘုရားလောင်းဆိုတာဘယ်ဘဝပဲဖြစ်ဖြစ်စဉ်းစားဉာဏ်တားရှိတယ်နော်မှန်ပါပဲအဲ့ဒါကြောင့်မို့လို့ကိုကုကိုစဉ်းစားဉာဏ်ဆိုတာသူကဖြစ်လာတာမဟုတ်ဘူးလူကစဉ်းစားတတ်တဲ့အလေးထားလုပ်ပေးရဉာဏ်ဉာဏ်လေးဆိုတာဒါဆိုတာသူကသူထက်တာလားသေးလို့ထက်တာသေးလို့ထက်တာပဲဉာဏ်ကလည်းသူပင်ထက်တယ်နော်မှန်ပါပဲမသေးဘဲနဲ့ပြင်းနေတော့ထက်တော့အဲ့ညာဘုရားတော်ကသိနေတို့ချက်တာသူနှလုံးဘုရားတော်မှာမဟုတ်ပဲသူလည်းအတဥစားတွေနဲ့ပျော်ပါနေတယ်လူတယောက်ပဲဒီလိုတော့ဟုတ်ကဲ့မှန်ပါပါဘုရားကျောင်းရမုန်းတိုင်းမမာထဲမှာခင်ကြီးပြောလို့ခင်ကြီးပေါ့တူတယ်မှန်ပါခင်ကြီးပေါ့တော့လူတယောက်လေးဆိုတာအရင်သမားတယောက်ပါဆိုတော့ခင်ကြီးပြောလို့ခင်ကြီးပေါ့လို့ရဟန္တာဖြစ်မယ်ဘုရားဖြစ်ကြမယ်ဆိုတော့ဘုရားတော်နေဟိုကခင်ကြီးပြောတော့ဒုတိယဆိုတော့ဘုမတောက်တုံးစားလို့ရှိသေးတယ်ဘုရားတော်ဘုရားတော်ဖြစ်ပေသူကတောက်တုံးစားလို့ရှိသေးတယ်အေးဘုရားတော်နေဆိုတာမြေစဉ်းစားနေရှိတယ်လိုက်လာရင်ရေကမြင်တဲ့အခါကျစဉ်းစားတယ်မှန်ရင်လည်းတယောက်နဲ့ဒီလမ်းကသွားတာလက်ပြီးတော့ကဲခတ်တဲ့လူပါတွေ့လို့ရှိတယ်ခြေရာကိုသူကဂရုဆိုင်ရှိအားချေရပဲဖြစ်ဖြစ်ဒီကံဘက်ကိုသွားတဲ့ခြေရကအစင်းခြေရပဲရှိရအတက်ခြေရမရှိဘူးဆိုတော့သူတတိချာမှန်ပါဘူးတိဒါဘုရားလောင်းနေမှာစဉ်းစားညာလို့ခေါ်တယ်နော်မှန်ပါဘူးအရာခတ်သိမ်းမှာသူကစဉ်းစားတယ်တွေးခေါ်တယ်ခြေစမ်းဒီမှာခြေရကဟောဒီစဉ်းစားနေရအကုန်အစင်းခြေရကြီးပဲပြန်တက်တဲ့ခြေရတခုမှမရှိဘူးဧကတိယတာဘလူးဆောင်းတဲ့ရေကဖြစ်မယ်ဆင်းရင်ကတော့လူစင်းစင်းသွားစင်းစင်းဘာကောင်းစင်းစင်းအားမှာကွာသူရေကလည်းဆင်းရဲအောင်ဖမ်းတာပဲเนาะဟုတ်ပါဗျာအဲ့တော့ငန်းကြီးကတရားနဲ့ဒီကောင်ဖမ်းတာဖြစ်မယ်ပုံစဉ်းစားနေမစဉ်းလက်ပတ်ကြည့်ကြည့်ကဲခတ်ဒါပေမဲ့လက်ထဲမှာတော့ဓာတ်ကိုညင်းညင်းဆုပ်တာအဲ့လိုကြည့်ရတဲ့အခါကျတော့မစဉ်းတော့ဘူးဘယ်လိုကဘာလုပ်လို့မရလုပ်ခဲ့ရတော့သူကပါဆွေးလောက်တာပေါ့စီးရုံးနဲ့လာပြီးတော့ဒီကောင်နေတဲ့နာမနေခြေတံပေးလက်ကြီးတော့လူတယောက်အပြင်ဆောင်အာခင်ဗျာခကြီးတော်နဲ့ဒီနေခြေတံနေတဲ့ဘာသာဒ
ဒီမပြားရေခမ်းကြီးရဲ့ဒီအေးစိတ်တော့ချိုးပါမကြီးလေးသူကဆွဲဆောင်သူကတိတ်အေးတာပဲရေကလည်းရေချိုးပြန်ချိုးပါလားတောက်ပါလားဒီထဲမှာဆိုတော့ဘုရားတော်ကကြိုးရကောင်ကိုကြည့်ကြည့်တဲ့အခါကျတော့ဘလူးဆိုတဲ့ကောင်နှစ်ဖူးမောက်တယ်နော်နှစ်ယောက်ကလည်းလည်းကောက်တယ်နှစ်ဖူးမောက်တယ်နှစ်ယောက်ကောက်တယ်ခဏကြည့်လိုက်တော့တူတူလေးတယ်အဲ့ဒါကိုကဲခတ်အလူမြင်တဲ့အကဲခံပြီးပြည့်စင်နော်ဒီလူရဲ့အင်္ဂါလက္ခဏာကိုကဲခတ်ဘုရားတော်ကအဲ့ဒါလေးကဲခတ်တော့အဲဒီကောင်းတော့ဒီစောင့်တဲ့ဘုရားချက်တော့လေဆိုပြီးတော့ဓာတ်ဆွဲတော့မြင်ဒီဒီချက်စောင့်တဲ့ဘုရားလူမေးတော့ဟိုကမတည်ရဲဘူးဟုတ်ပါဘူးဘာကြီးနေအောင်မေးဖမ်းတာမဟုတ်လားလို့ဆိုဟုတ်တယ်ဒါပေမဲ့ဆင်းတဲ့ဒီကိစ္စမင်းစားနိုင်တာလို့ဆိုမဟုတ်ဘူးလေသူ့ကိုဝိဒ္ဓနာမင်းကြီးအပိုင်စားပေးတာဆင်းတဲ့လူတိုင်းတော့မစားရဘူးဒီဘဝမှာမသိဘူးဆိုတဲ့ဒီမှာသူကစားလို့ရတယ်။ဒါပေမဲ့ကဒီဘဝမှာဆိုတဲ့တရားရဲ့အဖြေကိုသိချင်တာလားလို့ဆိုသိချင်တယ်။မင်းကဟောပေးမယ်ပေါ့။ငါဟောမယ်။ငါအဖြေသိတယ်လို့ပြော။ပြောတော့ကောင်းပြီလေအဲ့ဒါဆိုရင်သူသိသိချင်တာအဲ့ဒါ။သိသိချင်တော့ငါဟောမယ်ဆိုရင်ဟောပါဆိုတော့ဒါဒီကတော့ဟောနိုင်ဘူးငါကြည့်ချွေးနေရေရေချွေးအောင်သူကလည်းအကြက်ကတရားတော်သူရေချိုးကရေချည်တယ်ငါရေလက်စားရပြီးအခုမဟောနိုင်ဘူးလေရေလက်ချိုးရနေဒီပုံနဲ့ကမဟောနိုင်ဘူးဆိုတော့ဟိုကရေတွေလောက်ပေးရတယ်ပေါ့ရေတွေကလည်းလောက်ပြီးတော့တရားမနိုင်နေပါလေစင်ပေးပြီးတော့မှအဲ့ဒီမှာတရားလာမှတရားဟောလာဟိရိဥဒ္ဓမ္မတမ္ပန္နံဒုက္ခဓမ္မသမာဟိတာ။ဩဟိရိနဲ့ဥဒ္ဓပ္ပဆိုတာဒါဓေဝဓမ္မပဲတဲ့တခြားဟာကိုပြောတာမဟုတ်ဘူး။တန္တောသဗ္ဗုရိတာဧတိဓေဝဓမ္မတိဥစရိ။ပညာရှိသူတော်ကောင်းတွေကပြောကြတယ်။ဟောဒီဟိရိနဲ့ဥဒ္ဓပ္ပကိုဓေဝဓမ္မလို့ခေါ်တာတခြားဟာခေါ်တာမဟုတ်ဘူး။ခေါ်လိုက်တော့အဲ့ဒီဟာဟိရိအဖြေမှန်ရပြီဆိုပြီးတော့သွားတာ။ဝန္တာရဲ့အခါကျတော့တရားမှားရတဲ့သူဝန္တာတာပေါ့ဝန္တာတော့ဓမ္မပူဇာအနေနဲ့ညီညီအောင်လည်းတယောက်ပေးမယ်ပေါ့ပြန်ပေးမယ်လှုပ်ပေးမယ်နေအောင်တော့ပေးနိုင်တယ်ဓမ္မပူဇာဘယ်လိုရလဲဈေးစစ်တယ်နော်ဓမ္မပူဇာအနေနဲ့ညီညီအောင်လည်းတယောက်ကိုပေးမယ်ဘယ်လိုယူမလို့ဆရာတော်စဉ်းစားတရားမှားဆိုတာဘာလို့မစဉ်းစားလို့ဘယ်တော့မှမလုပ်အဲ့ဒီမှာသူကညီနှစ်ယောက်တည်းကတယောက်ကအရင်သံဃာ့ကုမာရဆိုမအေးဘူးအဖေဘူးသူရိယကုမာရဆိုတာအဖေသာပြုတာအမေကွဲအဖေကမေကွဲအဲ့ဒါသူကဘာရေးလိုက်လဲဆိုတော့အဖေသူမေကွဲဖြစ်တဲ့သူရိယကုမာရလေးကိုယူလိုက်တယ်အငယ်ကောင်လေးကိုယူလိုက်တယ်မင်းအငယ်ကောင်လေးကိုဘေးဓမ္မပူဇာအနေနဲ့ကောင်ဆိုတော့ဘလူးကြီးကဟာဟာဟာနဲ့ယူပြီးခင်ဗျားဒီဝါဒမှာတော့တိနေတယ်ခင်ဗျားမလိုက်နိုင်ဘူးတဲ့။လောကကျင့်ဟုတ်ကိုခင်ဗျားမလိုက်နိုင်ဘူးတဲ့။အဲ့ဒီခေတ်ကလောကကျင့်ဟုတ်ကဘာလို့ဆိုရင်အကြီးကိုဦးစားပေးရ။အငယ်ကိုဦးစားမပေးရ။အကြီးကိုဦးစားပေးမှကြည့်ပြီးရေဟုတ်ကဘောပစာယံကြီးနရာဓမ္မကတော့ဝိရ။ဘုန်းကြီးတွေဆိုရင်လည်းကြည့်ဝါကြည့်တဲ့ကိုယ်တော်ဝါငယ်တဲ့ကိုယ်တော်ရှိခိုးရမှာ။မှန်ပါဗျာ။အကြီးကိုဦးစားပေးရတဲ့ထုံးတန်းစင်တာရှိတယ်အကြီးနဲ့အငယ်ခင်ဗျားအခုအငယ်ကိုဦးစားပေးရဆိုတော့ခင်ဗျားတရားလောကချင်းချုံးကိုခင်ဗျားမလိုက်ရဘူးတဲ့ဒီဝါဓမ္မတော့သိပါလေခင်ဗျားဒီဘက်တော့ခင်ဗျားလိုလေပေါ့သူကအဲ့ဒီကြတော့မှခင်ဗျားတော့ဆက်ပြောငါသိတယ်တဲ့ငါမလိုက်နိုင်တာမဟုတ်ဘူးငါတို့တော့တွဲထွက်လာတယ်သူ့ချောင်ထွက်လာသူကပြဿနာကောင်းတပည့်တော်ဆိုတော့သူ့အမေကသူ့ကိုဘယ်ရင်ရောက်ဖို့အတင်းပူဇာနေလို့သူအဖေကိုအတင်းကပ်ပြီးတော့မင်းမြောက်ကိုပြောလို့အဖေကလည်းခင်ဗျားတော့တော့ရှောင်းနေကြအောင်ဆိုလို့လွတ်ထွက်လာတယ်ဒီကောင်ပြဿနာကောင်းတော့တော့ရောက်တော့ငါတို့ကနေပြီးတော့ဘလူးစားသွားတယ်လို့ပြောရင်ဘူးမရေပါမဟုတ်တော့ဘူးလေဒီကောင်ဖြောင်းခဲ့တာလို့ပဲထင်ပါဘာလို့လဲဆိုတော့အမေကိုပြေးပဲအမေကိုပြေးပြီးကောင်လေးခေါ်သွားပြီးတော့ဒီကောင်ကတော့တတ်ပြစ်ခဲ့ကြတာပြီးတော့မှဘလူးစားတယ်လို့လိန်ပြောတယ်လို့ငါတို့အဲ့လိုအဆူဆွဲခံရမှာလေဘယ်လိုမှဖြေရှင်းလို့ရမှာမဟုတ်ဘူးတဲ့ဒီပြဿနာဟုတ်မှာမဟုတ်လားမှန်ပါဘူးခင်ဗျာသူသေးတယ်အမှန်ပဲလေမှန်ပါပါခင်ဗျာအဲ့ဒါကြောင့်လို့တဲ့ငါသိရတဲ့ငါပြလိုက်နိုင်တယ်မဟုတ်ဘူးဒီပ
ပြဿနာရှိသူငါအငယ်ကောင်းမူရွေးတယ်လို့ဆိုတော့ဘလူရဲ့သဘောကြမြဲအဲ့လိုဆိုရင်ဓမ္မပူဇာနှစ်ယောက်စလုံးပဲပြီးပါလေအဲ့ဒါဒေဝဓမ္မစာမနာလို့ဆိုတာဟုတ်ပြီဒီပဋ္ဌာန်စာအဲ့ဒါပြောနော်မှန်ပါလားအဲ့ဒီဒီဆိုတာကိုယ်ကိုယ်ကိုထာကိုကိုကြည့်ပြီးတော့ကိုယ့်ရဲ့အရွယ်ကိုကြည့်တယ်ဖြစ်ဖြစ်ဖြစ်ဖို့ရာအကြောင်းတွေကစဉ်းစားရကိုယ့်ကိုယ်ကိုစဉ်းစားပြီးတော့ဖြစ်ဖြစ်ဖြစ်ဘယ်လိုမျိုးဖြစ်ကြလဲ။အော်ငါအရွယ်နဲ့ဒါမလုပ်ထိုက်ဘူး။ဟောဒါစဉ်းစား။ငါတို့ဘုရားကြီးရှိတဲ့ပုဂ္ဂိုလ်အနေနဲ့ဒါမလုပ်ထိုက်ဘူး။ငါတို့အမျိုးပေါင်းသားအမျိုးပေါင်းသမီးဖြစ်ရတဲ့ဒါမလုပ်ထိုက်ဘူး။ငါတို့စဉ်းစားနေရှိတဲ့ပုဂ္ဂိုလ်ကဒါမလုပ်ထိုက်ဘူးဆိုပြီးတော့ကိုယ့်ရဲ့အရည်သွေးတစ်မျိုးမျိုးအယုံပြုပြီးတော့ခီရီကိုတိုးပွားစေရမယ်။မကောင်းတာမလုပ်ဖို့ရှောင်ကျဉ်တဲ့သဘောတရားတစ်ခုပဲနော်။မှန်ပါပါဘုရား။ဘုရားဗျာကတော့အလိုမဟုတ်ဘူးတဲ့ကိုယ့်ရဲ့ပါဝင်ခြင်းကိုစဉ်းစားတယ်။ဒါကြောင့်မလို့ဟိရိဟာအစ္ဆဒသမုဌာန်းကပုဂ္ဂိုလ်ကိုချီးပြီးတော့ဟိရိတရားကိုဖြစ်ပွားစေရတယ်။ဘုရားဗျာကတော့ဘေးကသမုဌာန်းကိုယ့်ရဲ့ပါဝင်ခြင်းကိုချီးပြီးတော့ဘုရားဗျာဖြစ်ရတယ်။ဘယ်လိုထူးခြားမှုရှိတယ်ဆိုလို့ရှိရင်နှစ်ခုစလုံးမှာတော့မကောင်းမှုမလုပ်ထားခြင်းတူတူပဲတို့တို့စဉ်းစားပုံရင်းပွားတယ်ပေါ့။ဟုတ်ပါဘူး။ကျမ်းစာတွေမှာဥပမာပေးကြတာရှိတယ်။အေးတန်တုံးကြီးတဲ့။တတုံးကတော့ဒီကိုရဲနေအောင်ဖုတ်တာ။တစ်ဖက်ကမီးရဲနေတယ်။တစ်ဖက်ကတော့ဘာလို့ဆိုအညစ်အကြေးတွေလူးနေတယ်။အဲ့ဒီနှစ်ခုမှာဟိုဘက်ကမီးရဲရဲဖြစ်နေတယ်ဒီဘက်ကဟိုဘက်ကရင်ပြူမယ်ဒီဘက်ကလို့ရှင်ပေးမယ်။ပူမယ်နဲ့ပေမယ်ပေါ့ပေဟာကံပေမှာကြောက်တော့လည်းဟိုဘက်ကလည်းမကံဘူးပူမှာကြောက်တော့ဒီဘက်လည်းမကံဘူးဟုတ်ကဲ့ပါလားမကံဘူးနဲ့ရှောင်ကျင်တယ်အဲ့တော့ဟိရီဆိုတာပေမှာကြောက်တာနဲ့တူတူပဲဘုဒ္ဓဘာဆိုတာပူမှာကြောက်တာနဲ့တူတူပဲနောက်ဆုံးမှာမကောင်းမှုအကုသို့မလုပ်ဖြစ်တာအဓိကပဲလို့ဆိုတော်ပါဗျာဒါကြောင့်မလို့ဒီဟိရိဝတ္တပံတရားနှစ်ခုကိုယ်တန်တမမရှိသေးရင်ရှင်းအောင်လုပ်ရမယ်ဟိရိဝတ္တပံမရှိတော့ဘူးဆိုလို့ရှိရင်ဒီပုဂ္ဂိုလ်တရားဒီအရှင်းမဲ့တဲ့ပုဂ္ဂိုလ်ဘွားရောက်ပြီးအဟိရိကလွတ်တယ်မှာ I don't care ဘုရားခရီးမဆိုင်ဘူးလေဆိုပြီးရတဲ့လို့အရှင်းလုပ်တာကိုပြောခြင်းရံပြောတာဟုတ်ကဲ့မှန်ပါဗျာအဲ့ဒါမျိုးတွေဖြစ်ကုန်တယ်တဲ့ဒါကြောင့်မလို့ဟိရိဝတ္တပံဆိုတာအမှန်တမ်းအရေးကြီးတယ်လူတော်လူကောင်းဖြစ်ဖို့အတွက်အရေးကြီးတယ်လို့ပြောတယ်တရားနှစ်ခုအဲ့ဒီတရားနှစ်ခုဒီစိတ်ကိုဖြူစင်စေရတဲ့တရားနှစ်ခုဖြစ်အာရိကရတ္တပဆိုတဲ့သဘာဝတရားနှစ်ခုပယ်ရှားပြနေတဲ့သဘောရှိတယ်ဒါကြောင့်မို့စိတ်ဖြူစင်မှုရဲ့အားစုထဲမှာလည်းရှေ့တန်းကရှိတဲ့တရားနှစ်ခုကိုပြောရမှာမှန်ပါပါတရားရဲ့တတိယဟိရိယဥတ္တပရဲ့နော်မှန်ပါပါနောက်တစ်ခုကအာလောဘလို့ခေါ်တယ်အာလောဘဆိုတာလောဘရဲ့စံကျင်မဲ့တရားနှစ်ခုပဲအလောဘဆိုတာလောဘမရှိတာကိုအလောဘခေါ်တာမဟုတ်ဘူးလောဘကိုဖယ်ရှားနိုင်တဲ့ဆိုင်တတိလောဘရဲ့စัจ ज्य ပဲတရားလို့ပြောတာမှန်ပါပါလောဘရဲ့စัจ ज्य ပဲလောဘကိုဖယ်ရှားပြနိုင်တဲ့ဆောင်းအရှိတဲ့သမာဝတရားတစ်ခုအလောဘဒီလောဘကိုပယ်ချက်ပြီးတော့ဒါနကောင်းမှုကိုပြုတတ်တယ်ဒါကြောင့်မို့အလောဘဒါနဟေတုအလောဘဆိုတဲ့သဘာဝတရားကြီးလူမှုတန်းမှုကိုဖြစ်စေတဲ့လောဘကိုဖယ်ရှားပြနိုင်ကတ်စိကတ်နေတဲ့ကောသဘောမျိုးဖြစ်တဲ့စိတ်နဲ့အာယုံနဲ့ကတ်စီရတဲ့အရာကိုယောဘာပြီးတော့ဒီကောနဲ့အနာတန်တူတဲ့လောဘကိုဖယ်ရှားနိုင်တယ်လို့ပြောတာနော်အဲ့တော့လောဘကိုဖယ်ရှားလိုက်လို့ရှိရင်လောဘကြောင့်ဖြစ်တဲ့အကုသိုလ်တွေဖြစ်ပါအောင်လားဖြစ်တော့ပါဖြစ်တော့ဘူးဒါကြောင့်မို့လို့ဒီဘက်ကလည်းလူရတယ်တန်းရတယ်ဆိုတာအာလောဘဆိုရယ်စွမ်းအားကြောင့်လူနိုင်တန်းနိုင်တာအာလောဘမရှိရင်မလူနိုင်ဘူးတန်းတစ်ခုမှန်ပါဘူးအာဒေါသဆိုတာတော့ဒေါသကိုဖယ်ရှားပြနိုင်တဲ့စွမ်းအားတစ်ခုပဲမုန်းမီးမှုဆိုတဲ့ဒေါသတရားဒေါသဆိုတာဒီစိတ်ထဲကအလိုမကျတာမကျေတတ်တာမုန်းတာဒါတွေကအကုန်လုံးဒေါသဒါတွေကကိုကြောက်တာကျမ်းစာတွေတော့တဆေးကြောက်ကြောက်ဝါကြောက်ကြောက်တဲရဲကြောက်ကြောက်ကြောက်ဆင်းကြောက်ကြောက်စိတ်ပေါ်လာရင်အဲ့ဒါဒေါသကိုခေါ်တယ်ဆုံးတယ်တဲ့တော့အခုတို့ကြောက်တာနဲ့တော့မဆက်ဘူးเนาะဟုတ်ပါဘူးခုနကဥဒ္ဒဘကြောက်တာမျိုးကဒီ
ဟိုမလုံးတဲ့လူဆိုရင်အနေနဲ့ကြောက်တာနော်အေးဒီစက်ကြောက်တဲ့ကြောက်စိတ်ရက်တွေဆုံးနေပြီးတော့စိတ်ထဲမှာဟိုကုလောင်တဲ့သဘောဖြစ်တာတွေမှန်မှန်များအကုန်လုံးသူကဒေါသလို့ခေါ်ကြောက်တာရဲ့မုန်းတာရဲ့အလိုမကျတာရဲ့စိတ်ဆိုးတာရဲ့ဒါတွေအကုန်လုံးဒေါသအဲ့ဒါတွေကိုဖယ်ရှားပြစ်နိုင်တာကအာရောဒါအဲ့ဒီအာရုံကိုစနစ်တကျတိုးပေါ်အောင်လုပ်နိုင်မယ်ဆိုလို့ရှိရင်မေတ္တာဆိုဖြစ်တာမေတ္တာဆိုတာဒီဒေါသကိုဖယ်ရှားနိုင်တဲ့စွမ်းအားဒေါသရဲ့ဒေါသကိုဖယ်ရှားပြစ်ဖို့ရတဲ့ဒိဋ္ဌိတဏ္ဍာနေမှာမေတ္တာကိုထူထောင်ရမေတ္တာဆိုတာအကျိုးလိုလာတဲ့စိတ်ဒေါသဆိုတာအကျိုးစီးပွားကိုဖျက်ဆီးပြစ်လိုတဲ့စိတ်ဟောဆန့်ကျင်တယ်သူတော်ဘာရဲ့အကျိုးစီးပွားကိုပြည့်လို့ပြည့်စီလုပ်ချင်တာကဒေါသသူတော်ဘာလို့အကျိုးရှိစေချင်တာကအာရောဒာတဘာဝချင်းမတူဘူးမတူသည့်အတွက်ကြောင့်မေတ္တာဆိုတဲ့အာရောဒာတဘာဝတရားကိုမိမိတဏ္ဍာမှာပြုပြောထောက်ခြင်းဖြင့်ရေထဲနှလုံးထဲမှာရှိတဲ့အမုန်းတရားတွေကိုဖယ်ရှားရမယ်။ဒါအာရောဒာဒေါသကိုဖယ်ရှားခြင်းလို့ရှိရင်မေတ္တာကိုပွားတယ်။ဒါကြောင့်ဘုဒ္ဓံတည်းမှာလည်းမြတ်စွာဘုရားမေတ္တာဘာဝိတ္တဝါဒေါသတာပါဟနာသောတာပန်နာယဒေါသကိုဖယ်ရှားပြစ်နိုင်ဖို့ရာမေတ္တာဘာဝေတ္တဘာမေတ္တာပွားပါ။အေးမေတ္တာပွားဆိုတော့တဝိသတ္တအဝိရာမောဓုမလဲစောရိထရွတ်နေတာကိုပြောတာမဟုတ်ဘူးမေတ္တာဆိုတာမနောကံကိုပြောတာ။နော်မေတ္တာအစစ်အမှန်ဒီမနောကံစိတ်ထဲကအာရုံစိုက်ပြီးတကယ်ချမ်းသာစေတဲ့စိတ်ဖြစ်ဖို့လိုတယ်နော်။တဝိသတ္တတရားအလုံးပေါ်မှာမေတ္တာလို့ပို့ဝင်မယ်လို့ကျိုးကတပိတ္တံချင်းရဲ့ထားကြနေတဲ့ချင်းတို့ကျဘိုးလို့မပါဘူးဆိုတာပါတယ်။အဲ့ဒါလို့လည်းမလုပ်ကြနဲ့နော်။ဟုတ်ပါဘူး။တပိတ္တံချင်းရောကျဘိုးရောအပါဝင်ပေါ့။အလုံးပေါ်မှာတပ်လို့မေတ္တာထားနိုင်တာကဒါအာရောဒာအမုန်းတရားကင်းစင်တဲ့မေတ္တံတရားတဲ့နော်။မေတ္တာဆိုတာမနောကံပဲ။ဘာဝနာပဲ။ကိုယ်ပါဒီလာဆောင်ပြီးတဲ့အခါကြည့်လေ။ဒီနာရတော့ရှင်းပါပဲမေတ္တာဘာဝနာပွားပြီးတော့နေတယ်လို့ဒီလိုပြောတာအဲ့တော့မေတ္တာတရားကတိဆောက်နေရတတ္တဝါကြီးအားလုံးကိုချမ်းသာစေခြင်းရဲ့ဆိုးရစိတ်ကလေးကိုတန်တမှာအထက်ထက်ဖြစ်နေအောင်လုပ် repetition ထပ်နေတဏှာကြီးဖြစ်ရင်နာနာကြီးဖြစ်အောင်လုပ်နိုင်ကြအောင်တွေးတာကိုပြောတာဒါကိုတွေးနေတတ္တဝါကြီးချမ်းသာကြပါစေသူကသူချမ်းသာတာမချမ်းသာတာကိုယ်နဲ့ဆိုင်ဘူးကိုယ်စိတ်ကသူ့ကိုချမ်းသာစေခြင်းနဲ့စိတ်ကလေးမွေးဖို့ပဲအဲ့လိုမွေးရင်အမုန်းစိတ်တွေကပျောက်သွားမှာပဲမုန်းတဲ့စိတ်ကမပေါ်နိုင်တော့ဘူးအေးဒါကအာရုံသာဆိုတဲ့ဘာဝတရားကိုထူထောင်ပေးရမယ်အာရုံကရှိလာလို့ရှိရင်ဒီဒါနတရားတွေလောက်လာတယ်အာရုံသာရှိရင်ဘာဖြစ်လဲအာရုံကောမေတ္တာဖြစ်တိလဟိတုအာရုံကရှိလာလို့ရှိရင်ကိုချင်းတရားတွေကောင်းလာဒေါသရှိလို့ရှိရင်ကိုချင်းတရားတွေကပျက်စီးတယ်ဒီအစစ်ဆုံးမှာရုပ်ချင်တာလုပ်တတ်တယ်နော်မှန်ပါစိတ်တူလာလို့ရှင်လုပ်ချင်တာလုပ်တတ်တယ်ဒါကြောင့်မို့လို့အာရောသောတိလဟေတုစိတ်လေးကမေတ္တာထားတတ်လာပြီအမုန်းတရား